ကျွန်တော်တို့ဒီနေ့ဒီခမဲ့တခြင်းကတော့ဘော်ဒရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းတော့ပါတယ်။ခေါ်လို့ရပါမယ်။